ကဖះရှိခိုးပြီဦးဇနောခန္ဓာ၅ပါးဝိပဿနာလင်္ကာရီဦးဇနောကျေးဇူးတော်ရှင်မင်းကွန်ဆရာတော်ဖះကြီးအနတ္တလက္ခဏာတို့ကိုမြင်ဉာဏ်ပြီးတော့ဟောခန္ဓာ၅ပါးဝိပဿနာလင်္ကာဒီနေ့တော့ဓမ္မကြီးဒေါ်စောအစပူဇော်ပေါ့ယုတ်ခုမြင့်မြင့်ခန္ဓာဒီကယေရှိကာလပတိထဘူခဏဖြစ်လျက်ခဏပြည့်ဤပြပြတ်မတန်နှိမ့်ဆက်တံဖြင့်တရားမဆက်လူစင်းရဲ့ဤခိုင်မြဲကြုံမှနှိမ့်မပါဘူးပညာစက်ခုညောထောက်သူရှိလင်းသူတဘာဝအနေစာနှင့်ဒုက္ခအနတ္တမံလာစွာဒီငါငါဥစ္စာငါလေးပြတို့ဘာတခုညမဟုတ်ချာဒီဓမ္မတက်တက်ပါတကဓာတုဓာတုဓာတုအမေတော်တန်းသားဟမ်အဝေဒနာဝေဒနာဝေဒနာkalam titamu kana phile kana pyi phi pye nata nisadam phi daya ma sa lo sin ye i kanye cho ma ni ma pao pinya sakhu nyo thau shu khin tu dabawa anisa ne dukkha anatta ma la sa di nga nga usa ma le ya do a tu khu na ma ho cha di dhamma ta ta ba da ka ta du ta du ta du me da jin bu te nya twe mi mai phwen a di mai phwen mai phwen မိုင်းမပွင့်မနဲ့ဟုတ်ပြီရတော့မယ်ပေါ့အာအာရပြီဟုတ်ပြီရပြီတော့ရုပ်မမြင်အတန်မကြရုပ်ကင်မရာကဟုတ်ပြီရပြီရပြီအာအာတင်ညာတွင်မြည်ဟုတ်တော့လည်းဒီလိုပဲမိတ်တော်တန်းတာမိရှိကနာမတီတာဘူးအနာပြလေခနာပြေဤပြပြတဲ့တန်းနှိတ်ကြံတန်းဖြင့်တရားမစဲလုံးသိရဲ့ဒီခိုင်မြဲကြုံမှအနစ်မပါဘူးပညာစက်ခုမတော်တော့ခြင်းသူသဘာဝအနိစ္စနဲ့ဒုက္ခအနတ္တမာလာတော်သည်ငါမအောင်စာငါလိပ်ပြတို့ဘာတခုမှမကြည့်ကြသည်ဓမ္မတက်တဲ့ပါဒကာသာဓုသာဓုသာဓုတရားတန်လေးတော့ပေါက်လာပါပြီဟာလာသင်္ခါရတွင်မြည်ခန္ဓာတိကဝိညာဉ်တွင်မြည်ခန္ဓာတိကမြင့်ရှိကာလမတိထဘူးခဏဖြစ်လေရဲ့ခဏပြည့်ဤဖြစ်ပြဲနတံနေစတံဖြင့်တရားမစဲလွန်စင်ရဲ့ဤခိုင်မြဲကြောမှအနေမပါဘူးပညာစက်ခုမြောထောက်ရှုလင်သူတဘာဝအနေစာနှင့်ဒုက္ခနတ္တမလစွာတိငါငါဥစားငါလေးပြတော့ဘာတခုများမဟုတ်ကြသည်ဓမ္မသက်သက်ပါတကားသာဓုသာဓုသာဓုအဲ့ဒီလိုဆိုရမှာဟုတ်လားအမေတချင်ဘူးဘာဘာဘာအဲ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 ကဲနောက်ပါတော့
ဥဒ္ဓရောကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးဟောကြားတော်အနတ္တလက္ခဏာသုတ်တော်ကြီးစာမျက်နှာ338ဟုတ်လား338ရောက်ပြီလားဟုတ်လားအနတ္တမြင်လင်နိဗ္ဗိဒဉာဏ်ဖြစ်ပေါ်အနိစ္စဒုက္ခဒုက္ခပြီးသွားပြီးတော့နောက်ဘာတော့အနတ္တအဲဒုက္ခတော့ကပြီးကန်ဒီလေးပြောခဲ့ရည်ဗါတဲ့တေဘုံမကဂျုံရလေးအင်းဆိုတာမေတ္တာကျင့်ဖို့ဗါတဲ့တေဘုံမကဂျုံရလေးအင်းဟောဘုံသုံးပါအဲအမချင်းမြင်တဲ့ဆင်းရဲညိုညင်ဘာဖြစ်ပါလဲလောကရန်တွင်မမကင်ကြလင်အံရှုပ်သည်များဒုက္ခဘုံကြီးအမလေးဒုက္ခဘုံကြီးဖြင့်နဲ့ဟုတ်ဘူးလားမေတကြံပို့အံအံအံတမားတဲ့ဟာဟာတကမေဘာဖြစ်လာတော့တူရခွေးကြိုက်လို့ဖေရပဲကြိုက်တာဟာတင်ပါဖေဟာတင်တင်လားဟာကြာဟုတ်တော့လားမေကထာအဲကြာဟုတ်တယ်အနေစာဒုက္ခပြီးတဲ့နောက်ဘာတော့ဒုက္ခလေးတွေခပြီးအနတ္တတဲ့တဗ္ဗေဓမ္မာအနတ္တတိယထာပညာယပတ္တိအထနိဗ္ဗိဒတိဒုက္ခေဧတံမဂောဝိသုဒ္ဓိယာတဗ္ဗေအလုံးစုံကုန်သောဓမ္မာယုံနံတရားတို့သည်ဟောယုံနံတရားတွေဟုတ်ရှိမှာတော့ဘာတော့တဗ္ဗေအလုံးစုံကုန်သောဓမ္မာတင်္ခါရပြောတာဒါအော်ဟုတ်တာပဲအနိစ္စနဲ့ဒုက္ခတော့ကတော့တပ်ပေတင်္ခါရဒုက္ခတပ်ပေတင်္ခါရအနိစ္စအနတ္တကြတော့ဘာတော့တပ်ပေဓမ္မာတင်္ခါရမဟုတ်တော့ဘာဖြစ်တော့တပ်ပေဓမ္မာအနတ္တဟောဓမ္မာယုံဏတရားတို့သည်ဟောဓမ္မအရာယုံဏတရားတွေအဲ့ဒီယုံဏတရားတွေဘာဖြစ်တော့အနိစ္စဒုက္ခဃာရာများမှာပြခဲ့တဲ့တင်္ခါရဆိုတာ ਨੇ ဒီဃာရာမှာဓမ္မဆိုတာဟာအရာအဖြစ်အတူတူပါပဲတဲ့ဟောအတူတူပဲတဲ့ဟုတ်လားဓမ္မကြီးတို့အဲဝိပဿနာဉာဏ်ဖြင့်သိမြင်ရတဲ့လောကီယုံဏတရားတွေပါပဲဟောဝိပဿနာဉာဏ်ဖြင့်သိမြင်တဲ့လောကီယုံဏတရားတွေအဲ့ဒီတရားတွေကအနတ္တဆိုရင်လေဓမ္မပဲဓမ္မသဘောတရားဆိုရင်လေအနတ္တပဲဩအနတ္တဆိုရင်လေဓမ္မဓမ္မသဘောတရားဆိုရင်လေအနတ္တဩခါကြောလေဥဒ္ဓရောဖရာရဲ့ဝါဒကဘာဝါဒတော့ခါလေးမိတတ်တယ်လေဖရာဟောတဲ့အန်းအနတ္တဝါဒမေတ္တာကျင့်ဖို့သိတယ်မလားအဲမေတ္တာကျင့်ဖို့ကိုယ်ွယ်တဲ့ဖရာရဲ့ဝါဒဘာဝါဒတော့အဲဘာခုနပြောပြီအနတ္တဝါဒအဲအဲသူကလည်းပေါက်လိုက်ဟာဟုတ်လားမျက်မှန်ကြီးကွဲသွားဟုတ်လားအနတ္တဝါရဟောတအနတ္တဆိုတာဟာလဲဓမ္မပဲဓမ္မသဘောတရားဆိုတာလဲအနတ္တပဲဘုရားဟောတဲ့တရားတွေကလေဒီလိုအရာတူဖြစ်တဲ့အတွက်အနတ္တပုပ်ဤအရာဖြစ်တဲ့သင်္ခါရတွေကိုပေါ်လွင်စေရန်ဓမ္မလို့ဟောတော်မူတာပါပဲဟောအနတ္တပုပ်ရဲ့အရာဟာလားသင်္ခါရတွေကိုပေါ်လွင်စေဖို့ရန်အတွက်ဓမ္မလို့ဟောတော်မူတာတဲ့ဘုရားကလေဒါဟာအထာဂရမှာဖွင့်ပြထားတဲ့အ내ပါပဲ
တဲ့လဲတင့်တော့တင့်တော့ပါတယ်ဒါပေမဲ့တချို့ကတော့လောကုတ္တရာမေဖို့နိဗ္ဗာန်တရားတွေလဲအနတ္တဖြစ်တဲ့အတွေ့အဲ့ဒီလောကုတ္တရာတရားတွေပါတိမ်ကြုံပြီးတော့ဓမ္မလို့ဟောတော်မူတဲ့အကြောင်းဖွင့်ပြကြတယ်တဲ့ဟောလောကီတင်မဟုတ်ဖဲနဲ့ပါတော့အဲလောကုတ္တရာတရားတွေပါအဒီတိမ့်ကြုံပြီးတော့ဓမ္မအရာဟောပါတယ်တဲ့အဲ့ဒါတော့မသိမှဘူးတဲ့ဆရာတော်ကြီးကဟောလောကုတ္တရာတရားတိမ့်ကြုံပြီးယူတာကိုတော့ဦးဇနုမာစီဆရာတော်ဖျားကြီးကပါတော့အဲမသိမှဘူးတဲ့ဘာကြောင့်လဲဆိုရင်ပဂတိပုဂ္ဂိုလ်တွေကနေစာဒုက္ခလို့ထင်မှတ်ဆွဲလန်းနေတဲ့မြင်မှုကြားမှုစသောသင်္ခါရတွေကိုအနေစာဒုက္ခအဖြစ်ဖြင့်ယောဂီကမြင်တယ်အဲ့ဒီလိုပဲပဂတိပုဂ္ဂိုလ်တွေကအတ္တလို့ထင်မှတ်ဆွဲလန်းနေတဲ့မြင်မှုကြားမှုစသောလောကီယုံနံတွေကိုသာယောဂီကအနတ္တအဖြစ်ဖြင့်ရှုမြင်ရပါတယ်ဟောရှုမြင်တဲ့အခါကျတော့ဒါလောကီတွေကိုပဲဥစ္စနောပါတော့ရှုမြင်ရတာပဲအင်းမူလကလုံးဝအယုံလဲမပြုတ်နိုင်အတ္တလို့လဲမဆွဲလန်းနိုင်တဲ့လောကုတ္တရာတရားတွေကိုယောဂီကအနတ္တလို့ရှုမြင်ဖို့ရာလို့လို့လဲမလို့ပါဘူးတဲ့ဟောမူလကတိုင်းအယုံလဲမပြုတ်နိုင်ဘူးဒါပေါ့အစာဦးစွာဟောလာဥဒ္ဓရောပုရုဇဉ်နေဆိုတာလေဟောလာအဲလောကုတ္တရာတရားတွေဘယ်အယုံမပြုတ်နိုင်ဘူးပေါ့အတ္တလို့လဲမဆွဲလန်းနိုင်နဲ့မဆွဲလန်းနိုင်ဘူးဒါပေါ့လောကုတ္တရာမေဖို့တရားတွေကိုဒါဟာလားအတ္တလို့လဲမဆွဲနိုင်နိုင်ဘူးဩဒါကြောင့်ယောဂီဟာအနတ္တလို့ရှုမြင်ဖို့ရာလို့လဲမလို့ပါဘူးဩလောကုတ္တရာတရားတွေကိုအနတ္တလို့ရှုမြင်ဖို့ရန်လဲမလို့ဘူးတဲ့ရှုလဲမရှုနိုင်ပါဘူးတဲ့ဩမေတ္တန်တန်ရောရှုနိုင်ပါမလားလောကုတ္တရာတရားတွေမေတ္တန်တန်ကတော့ဘာတော့သောတာပန်တက္ကရာကအနာဂံဆိုရင်တော့ဘာတော့ရှုနိုင်တာပေါ့ဟုတ်လားအမှန်မှန်ရဲ့ကြွားလိုက်တယ်ကြွားလိုက်တယ်မရှုနိုင်ဘူးဟုတ်ဘူးလားဆရာတော်ဖျားကြီးမိန့်တယ်လို့ပဲရှုလဲမရှုနိုင်ပါဘူးဒါကြောင့်အထာဂရာမှာဖွင့်ပြထားတဲ့အတိုင်းမြင်မှုကြားမှုစသောဝိပဿနာရှုအပ်တဲ့လောကီယုံနံတရားတွေကိုသာဓမ္မလို့ဟောတော်မူတယ်လို့သာမှတ်ယူသင့်ပါတယ်။ဟောလာအတ္တဘိဓမ္မအနတ္တအရာဓမ္မအရာဥဒ္ဓနောလောကီယုံနံသင်္ခါရတွေကိုသာဓမ္မအရာအဲရယူသင့်တယ်လို့လူဆိုပါတယ်ဟုတ်လား။ဒါကြောင့်တ္တဘိလုံးစုံကုန်သောဓမ္မမြင်မှုကြားမှုစသောလောကီယုံနံတရားတို့သည်အနတ္တတိအတ္တကောင်ငါကောင်မဟုတ်ကုန်ဟူ၍ယထာဘင်္ဂညာန်သို့ရောက်နေသောအကျင့်ခါ၌ဩမေတ္တန်တန်ဘာညာန်ရောက်သွားပြီတော့ဘင်္ဂညာန်မေတ္တန်တန်ဘာညာန်တော့မေတ္တန္တအိပ်ပြောသွားလားဘင်္ဂညာဘင်္ဂညာအဲဘင်္ဂညာဘင်္ဂညာရောက်လာပြီဆိုရင်ဘာဖြစ်တော့ဒီမြင်မှုကြားမှုစတဲ့ယုံနံတရားတွေအပေါ်မှာအတ္တကောင်ငါကောင်မဟုတ်ဘူးဆိုတာဟောမေတ္တန္တပညာယဝိပဿနာဉာဏ်ဖြင့်ပတ္တိရှုမြင်၏ဝိပဿနာဉာဏ်ဘင်္ဂညာမှာရှုမြင်သွားပြီရှုမြင်နိုင်ပြီအထထိုးသူရှုမြင်သောခါ၌တောထိုးသူရှုမြင်သောယောဂီသည်အဲ့လိုရှုမြင်နိုင်တဲ့ယောဂီဖြစ်တဲ့ဟောအမိဒုတန်တန်သည်ဒုက္ခယုံနံတရားအလုံးဟူသောဆင်းရဲ၌ဩဒုက္ခသစ္စာယဥဒ္ဓနောပါတော့ယုံနံတရားအလုံးဆိုတော့ဟောဥဒ္ဓနောသစ္စာလေးပါးတရားဟောဟောပြောပြောပြောခဲ့သလိုပဲပါတော့မပြတ်ဖြစ်ပြနေတဲ့အဒီယုံနံဓမ္မသင်္ခါရတရားတွေအပေါ်မှာ
ဟောဘာဖြစ်တော့နေဘိန်တတိမပြောမမွေညင်းွေလေဤဟောယုံနာအပေါ်မှာမပြောတော့ဘူးမမွေလေတော့ဘူးညင်းွေသွားပြီဟုတ်ဘူးလားဧတံဧသောဧသောမပြောမမွေညင်းွေခြင်းသည်ဝိသုတ်တိယကိလေသာခတ်သိမ်းစင်ရခတ်သိမ်းကင်းငိမ့်စင်ကြဲသောနိဗ္ဗာန်ဤမဂိုးရောက်ကြောင်းရာကြောင်းလမ်းကောင်းလမ်းမှန်ပါပြီဒီတဲ့တဲ့ဟောပဂတိလူတွေမှာမြင်မှုကြားမှုစားသောယုံနံတွေကိုအတ္တကောင်းငါကောင်းထင်နေကြလို့မြင်ကြားနံစားထိတိနေကြရတာကိုနှစ်သက်တာယာပြီးပြောနေကြတာပဲဟောယခုယောဂီမှာတော့ခဏမစဲဖြစ်ပြဲနေတာကိုမြင်ရလို့လဲအတ္တမဟုတ်ဘူးဟောတရားအထုတ်တဲ့ယောဂီကတော့ဟောခဏမစဲဖြစ်ပြဲပြီးတော့နေနေလို့ဒါတွေကိုမြင်နေရသည်ဟောလားဟောကိုဝိပဿနာဉာဏ်နဲ့တွေ့နေရတဲ့အခါဒါတွေဟာအတ္တမဟုတ်ဘူးဟေသဘောတရားမျှပဲလို့သိမြင်နေတယ်ဟောလားဒီအနတ္တလက္ခဏာအတုံးမှာဟောတော်မူတဲ့အတိုင်းနေဆက်တသောကြောင့်အတ္တမဟုတ်ဘူးမိမိအလိုတိုင်းမဖြစ်အစိုးမရသောကြောင့်လည်းအတ္တမဟုတ်ဘူးလို့သိမြင်နေတယ်ဒါကြောင့်အဲ့ဒီမြင်မှုကြားမှုစသောယုံနံတရားတွေနဲ့ဆက်ပြီးနှစ်သက်သာယာခြင်းပျော်မွေ့ခြင်းမရှိတော့ဘူးဟောယုံနံတရားတွေနဲ့ဆက်ပြီးဒီပေါ်မှာနှစ်သက်သာယာမှုတွေပြောင်းမွေးမှုစေတွေဆိုတာမရှိတော့ဘူးဘာဖြစ်လာတော့ဆိုတော့ညင်းငွေနေညင်းငွေတဲ့အခါကျတော့နိဗ္ဗိန္ဒဉာဏ်ပြည့်ရနာပါတော့အဲစွန့်လွတ်ခြင်းနဲ့ဟုတ်လားစွန့်လွတ်နိုင်အောင်လဲဆက်ပြီးရှုမှအထုတ်တယ်အဲ့ဒီလိုအထုတ်တော့သင်္ခါရုပ္ပခာဉာဏ်ဖြစ်ပြီးတော့ဟောဉာဏ်စင်နေတဲ့မှာပါတော့အမြင့်ဆုံးဖြစ်လဲသင်္ခါရုပ္ပခာဉာဏ်ပြေပြီးတော့အရိယာမဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်။ဟောအာဒါသင်္ခါရုပ္ပခာဉာဏ်ဟောလားပရိအနုလောမဉာဏ်အဲဂုတ္တရပူဉာဏ်ပြီးတော့ဟောဘကမဉ္ဇဉ်ပူဉာဏ်သောတာပတ္တိမဉ္ဇဉ်ပူဉာဏ်မှရပြီဆိုရင်တော့ဧကမုတ်ချနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီ။ဒါကြောင့်မြင်မှုကြားမှုစာသောယုံနံတရားအလုံးကိုအနတ္တထင်ပြီးငြိငွေတဲ့ဝိပဿနာဉာဏ်ကိုနိဗ္ဗာန်ရောက်ကြောင်းလမ်းလို့ဟောတော်မူပါတယ်တဲ့ဟုတ်လားသင်္ခါရတရားတွေကိုအနေစာဒုက္ခအနတ္တဟုသိမြင်ပြီးငြိငွေတဲ့နိဗ္ဗိန္ဒဉာဏ်ဖြစ်တယ်ဟောအမေတော်တန်တန်ဘာဉာဏ်ဖြစ်တော့နိဗ္ဗိန္ဒဉာဏ်ဖြစ်ပြီးအဲ့ဒီနိဗ္ဗိန္ဒဉာဏ်ဟာနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းလမ်းမှန်ပဲလို့ဟောထားတဲ့ဒီကာရာသုံးပုဒ်ကိုလည်းအထူးတတိပြုပြီးမှတ်သားကြရမယ်မြင်မှုကြားမှုစသောယုံနံသင်္ခါရတရားတွေကိုခဏမစဲဖြစ်ပြက်လင်းမြန်စွာဖြစ်ပြက်နေတယ်လို့ကိုယ်ပိုင်ဉာဏ်ဖြင့်မသိမမြင်ရင်အဲ့ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလို့သိတဲ့ဝိပဿနာဉာဏ်အစစ်မဖြစ်ဘူးအနိစ္စဒုက္ခအနတ္တအသိဉာဏ်အစစ်မဖြစ်သေးရင်ဒီယုံနာသင်္ခါရဆင်းရဲတွေမှာညှိငွေတဲ့နိဗ္ဗိန္ဒဉာဏ်မဖြစ်သေးဘူးအဲ့ဒီညှိငွေတဲ့နိဗ္ဗိန္ဒဉာဏ်မဖြစ်ရင်နိဗ္ဗာန်ကိုမရောက်နိုင်ဘူးအနိစ္စဒုက္ခအနတ္တတဘောကိုကိုယ်ပိုင်ဉာဏ်ဖြင့်မြင်မှညင်းငွေတဲ့နိဗ္ဗိန္ဒဉာဏ်ဖြစ်တယ်ညင်းငွေတဲ့နိဗ္ဗိန္ဒဉာဏ်ဖြစ်ပြီးမှအရိယာမဉာဏ်ဖြစ်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုလျက်ဆက်ရောက်နိုင်တယ်အဲ့ဒါကိုကိန်းတည်မှတ်ထားကြရမယ်တဲ့ဟောဒါကိုကိန်းတည်မှတ်ထားရမှာဟုတ်လားဒါကြောင့်ယခုဟောနေတဲ့အနတ္တလက္ခဏာတော့မှာလဲဧဝံပတ္တံဘိကဝေသုတ္တဝါအရိယသာဝကောရူပသမိံဘိနိဗ္ဗိန္ဒတိဟောဘူးလားဝေဒနာယဘိနိဗ္ဗိန္ဒတိသိညာယဘိနိဗ္ဗိန္ဒတိသင်္ခါရေသူဘိနိဗ္ဗိန္ဒတိ
ဝိညာဏသမိံပိနိဗ္ဗိတတိဟုတ်ဘူးလားအဲ့လိုဟောတော်မူတာဘာပဲဒီပုံဒီနည်းဖြင့်ဟောထားတဲ့အခြားသုတ်တွေလည်းများစွာဖြင့်ရှိနေပါတယ်ဟောဒီပြင်အခြားသုတ်တွေလည်းဥဒ္ဒနောဘာတော့အများကြီးရှိပါတယ်တဲ့အဲအဲ့ဒီပါဠိကိုနေတရနည်းဖြင့်ရှေနာကအ내ပြန်ပြခဲ့ပါပြီမြန်မာတက်တက်ပြန်ရင်တော့ဒီလိုဖြစ်တယ်ယဟန်တို့အကြာအမြင်နဲ့ပြည့်စုံသောဖယားတပည့်အရိယာသာဝကသည်ဤပြခဲ့သည့်အတိုင်းယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ကိုငါဟာမဟုတ်ဩဒါဆိုရင်ဘာအဆွဲပြုတ်သွားပြီတော့ငါဟာမဟုတ်ဆိုတော့တဏှဇွဲပြုတ်သွားပြီပေါ့အဲငါမဟုတ်ငါတာမဟုတ်ဆိုတဲ့အတိုင်းမာနဇွဲငါအတ္တမဟုတ်ဘာဖြစ်တော့ဒိဋ္ဌိဇွဲငါအတ္တမဟုတ်ဆိုတဲ့ဟုတ်လားအဲ့လိုအနိစ္စဒုက္ခအနတ္တသဘောတရားများဟုသိမြင်လင်းယုတ်၌လဲမပြောမမွေးညင်းဝေးလေတော့သည်ဝေဒနာ၌လည်းမပြောမမွေညင်းငွေလေတော့သည်သင်ညာ၌လည်းမပြောမမွေညင်းငွေလေတော့သည်သင်္ခါရတို့၌လည်းမပြောမမွေညင်းငွေလေတော့သည်စိတ်ဝိညာဉ်၌လည်းမပြောမမွေညင်းငွေလေတော့သည်အဲ့ဒါကိုလိုက်ဆိုကြရမယ်ဆိုပြီးချပေးတယ်ပေါ့ဟုတ်လားရန်တော်ကြမြင်တဲ့ပြည့်စုံတော့ဆိုတာနောက်ပြန်သွားရတာပါပဲဟုတ်လားအဲ့စိတ်ဝိညာဉ်လည်းမပြောမမွေညင်းငွေလေတော့သည်အဲ့ဒီတည်းမှာဧဝံပတ္တံဤဆိုခဲ့သည့်အတိုင်းရှုမြင်သိမြင်လဲနဲ့ဆိုတဲ့စကားရဖြင့်ဘင်္ဂဉဏ်အထိဝိပဒနာဖြစ်ပုံကိုအကျဉ်းချုပ်ပြတာပါပဲတဲ့ဟောဧဝံပတ္တံဘိက္ခဝေဆိုတာလေအဲဘင်္ဂဉဏ်အထိတဲ့ဝိပဒနာဖြစ်ပုံကိုအကျဉ်းချုပ်ပြတယ်အဲ့ဒါပြီးမှဟောနိဗ္ဗိတတိမပြောမမွေညင်းငွေလေတော့သည်ဆိုတဲ့စကားဖြင့်အဥဒ္ဒနောဘာတော့ဘယညာအာဒီနဝညာနိဗ္ဗိတာညာဟုတ်ဘူးလားမောစီတုကမြတာညာသင်္ခါရုပက္ခညာဟုတ်ဘူးလားအဲဝုဋ္ဌာနာဂါမိနီတိုင်အောင်ဝိပဿနာညာဖြစ်ပုံကိုအကျဉ်းချုပ်ပြီးပြတာပါပဲဒါကြောင့်မူလပန္နာတအထာဂရာဒုတိယအုပ်စာမျက်နှာ20မှာဒီလိုဖွင့်ပြထားပါတယ်တဲ့နိဗ္ဗိတတိတိဩကံထတိဣဋ္ဌဇာနိဗ္ဗိဒာတိဝုဋ္ဌာနာဂါမိနိဝိပဿနာအဓိပ္ပေတာနိဗ္ဗိံတတိတိညင်းငွေဤဟူသည်မှာဥက္ကံထတိပြင်းသည်မပြောမွေ့ဟုဆိုလိုသည်ညင်းငွေတယ်ဆိုတာဒီပေါ်မှာပါတော့ယုံနာပေါ်မှာပြင်းသွားပြီးမပြောမွေ့တော့ဘူးတဲ့စဆဲ၍ဖွင့်ပြအိုအံဣဋ္ဌဤပ၌နိဗ္ဗိဒာတိညီငွေတိဟူသောစကားဖြင့်ဝုဋ္ဌာနာဂါမိနိဝိပဒနာဝုဋ္ဌာနာမြည်သောအရိယာမဲ့သို့ဆက်ရောက်သွားသောဝိပဒနာကိုအထိပ္ပေတာအလိုရှိအပ်၏ဝါဆိုလိုပါသည်တဲ့။ပရိသင်္ဘိတာမဲ့နဲ့ဝိသုဒ္ဓိမဲ့များမှာတော့အဲ့ဒီနိဗ္ဗိတာဉာဏ်ဆိုတာကိုဘယဉာဏ်အာဒီနဝဉာဏ်နိဗ္ဗိတာဉာဏ်မောစီတုကမြတာဉာဏ်ပရိသင်္ခာဉာဏ်သင်္ခါရုပက္ခဉာဏ်ဝုဋ္ဌာနာဂါမိနိဝိပဒနာဉာဏ်လို့ဉာဏ်ခုနှစ်ဆင့်ဖြင့်ခွဲခြားပြီးအကျေပြဆိုထားပါတယ်အဲ့ဒီခုနှစ်ဆင့်ထဲကညင်းငွေတဲ့နိဗ္ဗိတာဉာဏ်အထည်တော်ပြောခဲ့ပါပြီယခုကြံတဲ့ဉာဏ်များဖြစ်ပုံကိုဆက်ပြီးပြောရမယ်ဟောနိဗ္ဗာန်လိုချင်မှုအစ်စ်နဲ့အတူယောဂီပုဂ္ဂိုလ်ဟာရှုမှတ်တိုင်းလင်းမြန်စွာပြက်ပြက်သွားတာကိုသာတွေ့ရတဲ့အတွက်မြင်မှုကြားမှုစသာသောယုံနာခန္ဓာတို့နဲ့ဆက်ပြီးမနစ်သက်မပျော်မွေ့ပဲညင်းငွေတဲ့အခါမှာအဲ့ဒီယုံနာတွေကိုဆက်လက်စုတ်ကိုင်မထားလို့တော့ဘူးဟုတ်ဘူးလားစွန့်လို့ချင်းလာတယ်
Dilo pipia need a yonan to him, she ma. Inye ma velo de bobo de. Ereha. Neighbor a silo de gelulare sanda. Pilara babe. Oh, neighbor go de gay. Alla. A sim man lulare. Sanda, so let ye jirab. Hola. The yonan dear. Meshima darling. Inye me, so that the bobo. Ho, neighbor, a sit. Go to get go lulare. Sana pilavi, she got neighbor lujene soda garo. Neighbor go, mu jimia lo tembi. Eddie neighbor yaudo, lucia rego. A miran canzani ale me lule, mio lembi. Lu she get ale pipare. Pita bare. Eddie lu garo. Neighbor a sit go lujena mo pu. Loga chanda miugo lujenave. Yonan duye abigo. The gemmian dire luriga. Logi chanda miu. Kanza niara guda. Jaini jare. Yonan dui a gong cho gene. Makanzaya robu soye. Lemakan nine be shini dajavare. Dajon de chinga. A shentari bodra meti miaga. I said, Baga chandara lelu, so denare. Eraha yonan du loa meshivu. Kanza de de wudenale meshilo. Kanza mu meshivu so rago. Taboma baulu, so renara babe. Eri so renago. Ashentari bodra meti miaga. Eri kanza mu wudena meshilo. Makanza yaraha. Chanda vave lu piscino mubare. Dalia con hola. Kanza mu rena meshilo. Makanza yara ha papedo. Chanda re. Hode. Kanza yare chanda de. Ba mia. Makanza yave. Nye niraga. Bobi chanda re. Chanda sebe. Kanza yalu chandare gaune teni jara haka. Nide dayare denashini luve. Nide dayamu meshiye. Kanza yara go. Chanda lu metena imbabu. Sinye lu da. Timye naimbare. Sinza jiva. Ayada gongaligo. Sayara gonde lu tenaha. Nide daya nilu babe. Ne maganglu, massagene a carpisi, a sa sabi lu, wabi nere a carpisi, edilu, a sa gongo, a den kainlu, saya mesoyen, chandare, gondelu, tenain ba mala, senere magongbu luda, tenboe shivare, a sen alag lirigo, maya manabe, mabia gini ya mesoyen, Penenai, Peneye, Penela, Penenilo, Gini, Nine Barmele, Adan Gongaligo, Mabia, Natown, Niame, Suyingo, Pelauja, or not Natown, Nine Barmele, Neselina, ye can't. De ye loudon, Mabia, Ginibo, Mabia, Natown, Nibo, Dana, Mam Hoba, woo, a chain bullon lying, Majilo, Namatown, Louve. Pillare, eri a kama sebi, mabia jishu natown ne ome so yen, sin ye jong ten sha la mave, da jong. Nede lo jenet dena meshi yen, makanza ve nia raga, chanda jong alone ten sha vare, daya di a jong yarigu, neban sanya diaro sao samina, maze gu. Sadima abiezo,
ဖော်ပြထားပြီးရှိနေပါပြီတဲ့ဗျဟုတ်လားမျက်နှာလေးသွားလိုက်အောင်ပေါ့အဲနိဗ္ဗာန်မျှော်ကြည့်တဲ့ညာနိဗ္ဗိဒညာဖြစ်နေတဲ့ယောဂီကတော့ယုံနံတို့၏အပြစ်ကိုတကယ်မြင်ပြီးငြင်းငွေနေတဲ့အတွက်ယုံဉာဏ်ခန္ဓာမရှိရာခံစားမှုမရှိရာနိဗ္ဗာန်ကိုချမ်းသာအစစ်အနေဖြင့်သိမြင်ပြီးတကယ်လိုလားတော့တာပဲအဲ့ဒါဟာမျှော်စင်ပေါ်ကနေပြီးအဝေးကိုမျှော်ကြည့်သလိုနိဗ္ဗာန်အစစ်ကိုမုတ်စီတူကမြတာဉာဏ်ဖြင့်မျှော်ကြည့်တဲ့သဘောပါပဲအဲ့ဒီလိုနိဗ္ဗာန်အစစ်ကိုလိုလားပြီးယုံနံခန္ဓာတွေကိုစွန့်လွတ်ခြင်းတော့စွန့်လွတ်နိုင်အောင်ဆက်ပြီးရှုမှတ်အထောက်ရတယ်အဲ့ဒီလိုဆက်ပြီးရှုသိတာဟာတပံထပ်ပြီးရှုသိတာဖြစ်တဲ့အတွက်ပဋိသင်္ခာဉာဏ်လို့ခေါ်တယ်ဟောပဋိသင်္ခာဉာဏ်ဆိုတာဟာတပံထပ်ပြီးတော့ရှုသိတာဟုတ်လားအဲ့ဒီဉာဏ်ကအနိစ္စဒုက္ခအနတ္တတဘောများကိုရှိကထပူပြီးသိတယ်ဟောပရိသင်္ခာဉာဏ်မှာအိစ္ဆဒုက္ခအနတ္တတဘောတရားတွေကိုရှိကထပူပြီးတော့ဗာဖြစ်တော့အသိသွားပြီတဲ့အထူးအဖြင့်ဒုက္ခသဘောဒုက္ခအချင်းအရာတွေကိုပူပြီးတွေ့ရတတ်တယ်အဲ့ဒီပရိသင်္ခာဉာဏ်ကယဉ်တန်အားကောင်းလာတဲ့အခါယုံနာသင်္ခါရတွေကိုလစ်လူရှုနိုင်တဲ့သင်္ခါရုပ္ပခာဉာဏ်ဖြစ်ပေါ်လာတယ်ယုံနံတရားတွေအပေါ်မှာလစ်လူရှုနိုင်တဲ့သင်္ခါရုပ္ပခာဉာဏ်ဟုတ်လားပဋိသင်္ခာဉာဏ်ပြီးတဲ့နောက်ပါတော့သင်္ခါရုပ္ပခာဉာဏ်ယခုပြောခဲ့တဲ့အတိုင်းတမ္မတနာဉာဏ်မှစ၍ဝိပဿနာဉာဏ်နေတဆင့်ချင်းတဖြည်းဖြည်းတက်လာပုံကတော့နေရပုရုဇဉ်ပုဂ္ဂိုလ်များမှာဖြစ်တတ်တဲ့ရေပုံရတဘောပါပဲသောတာပန်စာသောအရိယာပုဂ္ဂိုလ်များမှာတော့ရှုမှတ်လိုက်ရင်မကြမီအတွင်းမှာသင်္ခါရုပ္ပခာဉာဏ်ကိုရောက်တတ်ပါတယ်အဲ့ဒါကြောင့်အနတ္တလက္ခဏာသောတရားကိုနားနေကြတဲ့သောတာပန်ပင်စဝဂ္ဂီယဟန်တော်များမှာတော့သင်္ခါရုပ္ပခာဉာဏ်တို့အလင်းအမြန်ရောက်သွားကြတယ်ဆိုတာယုံမားပွဲမရှိပါဘူးတဲ့ဗျာဟုတ်လားအဲကဲတင်ခါရုပ္ပခာမာဂုံ6ပါးဆိုတာတော့ဦးဇင်းတို့ပါတော့အဲတနင်္လာနေ့မှာပေါ့ဗျာဟုတ်လားအဲဒါကြောင့်ဒီနေ့တော့ဦးဇင်းတို့ဒီလောက်ပေါ့ဒါကြောင့်ဦးဇင်းတို့တွေဖရာတွေရှိခိုးအဲခန္ဓာ5ပါးဝိပဿနာလင်္ကာတွေနဲ့အတူဦးဇင်းတို့အနတ္တလက္ခဏာတို့တော်ကြီးကိုပြန်ရောဖတ်ပြီးတော့ပူဇော်ရတဲ့ကောင်းမှုကုသိုလ်ကံစေနာတွေကြောင့်ဆင်းရဲခတ်သိမ်းကင်းခြင်းနဲ့နိဗ္ဗာန်ရပါလို့ဤနိဗ္ဗာန်ရောက်ကြောင်းအကြောင်းထောက်ပံ့ဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တတိပဌံမဲ့ကင်ရှိတံအကျမန်တရားတို့ကိုလည်းကြင်ကြံကြိုးကိုပွားများအထုနိုင်ရပါလို့ကုန်ဤလို့ပတ္ထနာအောင်စုပြုပြီးအားလုံးဘေးရန်ကြောင်းကြဆင်းရဲကင်း၍ကိုစိတ်နှဖျားကြားမှာချမ်းသာကြပါစေကောင်းကြိုးလိုရာစန္ဒသလုံးတော်ဝပြေဝပြေလင်းမြတ်စွာဘုရားရှင်ဤမြတ်သောဓမ္မနှင့်တွေ့လွန်ပျော်မွေ့လျက်ချမ်းမြေတော်မူနိုင်ကြပါစေ။